ကာနာစီစဉ်လေးဖြစ်သောကိုမျိုးမန်းရှင်မျိုးတော်မှာထောက်ပံ့ခြင်းွေပေးရတဲ့အကြောင်းပြောကြပြီးတဲ့နောက်ခန္ဓာစီစဉ်5အရာဥအောင်စော်မူတောင်းတန်းဥက္ကဋ္ဌမှာယေရှုတင်ရှိကြောင်းပြောကြားပေးရန်ဖြစ်ပါသည်သူဖြစ်ပါ၍ဥအောင်စော်မူတောင်းတန်းဥက္ကဋ္ဌမှာပြောကြားပေးပါရန်တိုက်တွန်းအပ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဟီတာရရဆရာတော်ဘုရားရဲ့ဥဆောင်မှုနဲ့ကျွန်တော်တို့ဟီတာရရတောင်တန်းနေဆက်မဟာဘုံကရင်ဖွဲ့ကြီးဟာနှစ်စဉ်နှစ်တိုင်းမှာတောင်တန်းနဲ့နေဆက်ဒေသများမှာမဟာဘုံကရင်ခင်းခဲ့ပါတယ်6ကျင်းမြောက်မှာကျောင်းပေါင်း238ကျောင်းနဲ့လူဒန်းမှုစုစုငွေပမာဏစုစုပေါင်းမှာသိန်းပေါင်း2100ကျော်အထိလူဒန်းခဲ့ပြီးဖြစ်ပါတယ်ယခုနှစ်မှာလည်းတတမအကျင်းမြောက်မှာနတ်မြတ်တာတောင်ကချင်ပြည်နယ်မှာဘုံကရင်ခင်းမှုတွားရောက်ရမှာမန္တလေးတိုင်းဒေသကြီးတပိတ်ချင်းမြို့နယ်အတွင်းမှာမော်တော်ယာဉ်တိမ်မောက်မှုဖြစ်ပွားခဲ့ပြီးတော့သာသနာအာဇာနည်နှစ်ပါးနဲ့လူပုဂ္ဂိုလ်17ဦးဆုံးမသွားခဲ့ပါတယ်။ဒဏ်ရာရရှိတဲ့လူများလည်းရှိခဲ့ပါတယ်။သာသနာအာဇာနည်နှစ်ပါးဆိုရင်ဟိတရရဆရာတော်ဘုရားအတွက်တန်ဖိုးရှိလာတဲ့သူတွေဖြစ်ပါတယ်ခင်ဗျာ။ဆုံးမသွားတဲ့လူပုဂ္ဂိုလ်17ဦးဟာဆိုလို့ရှိရင်လေဝေယဝိသအကျိုးတော်ကိုဆောင်ရွက်နေကြတဲ့ပုဂ္ဂိုလ်များခမည်းတော်မယ်တော်များဖြစ်တဲ့အတွက်မိသားစုနဲ့အတူထပ်တူထမ်းများဝမ်းနေရပါတယ်ခင်ဗျာဝတော်ရင်တိမ်မောင်းမှုဖြစ်စဉ်မှာအဖက်ဖက်မှဝိုင်းဝန်းကူညီဆောင်ရွက်ပေးကြတဲ့သူများကိုကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ခင်ဗျာရှေးဥစွာမန္တလေးတိုင်းဒေသကြီးမှာမန္တလေးတိုင်းဒေသကြီးနဲ့တပိတ်ချင်းမြို့နယ်တို့မှာတပ်မတော်သားများအရာရှိယာကံများဘူကြီးများဘူမှုများဘူမှုကြီးများနဲ့အားလုံးရဲတပ်ဖွဲ့ဝင်များအားလုံးမိသားတပ်ဖွဲ့ဝင်များအားလုံးလူနာတင်ရင်များနဲ့ကဲစေးရေးတပ်ဖွဲ့ဝင်များအားလုံးနောက်ပြီးတော့စာတင်ကျောင်းမှဆရာမများပြည်သူစေယုံမှဆရာမများနဲ့တပိတ်ချင်းဂရင်တရားစေယုံမှဆရာမများအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ခင်ဗျာရွှေဘိုမြို့မှာလည်းလူနာတင်ရင်များနဲ့ကုညီကဲစေးရေးအဖွဲ့ဝင်များအားလုံးကိုလည်းကျေးဇူးတင်ပါတယ်အောင်မြေဟိတဒရဓမ္မစကူးမှတန်ဃာတော်များနဲ့ကျောင်းသားကျောင်းသူများအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်။အောင်မြေဟိတဒရရဲ့ခမည်းတော်ကြီးဖြစ်တဲ့ဦးကျော်နိုင်နဲ့မေတော်ဒေါ်သန်းသန်းထေးတို့အားလည်းကူညီဆောင်ရွက်ပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်။အစစအရာရာဖြစ်စဉ်အစဆုံးမှာကူညီဆောင်ရွက်ပေးခဲ့တဲ့ဆရာဦးနေမျိုးအားလည်းကျေးဇူးတင်ရှိပါတယ်။ဆရာတော်နှစ်ပါးဇာပနာအတွက်အဖက်ဖက်မှဝိုင်းဝန်းကူညီပေးတဲ့ဓမ္မမိတ်ဆွေများအားလုံးကိုကျေးဇူးတင်ရှိပါတယ်။တဲ့ဘော်ဒီများကိုပို့ဆောင်ပေးခဲ့ကြတဲ့မန္တလေးတိုင်းဒေသကြီးတပိတ်ချင်းမြို့နယ်ရွှေဘိုမြို့နယ်နဲ့မော်လမြိုင်မြို့နယ်တို့မှလူနာတင်ရင်များနဲ့ကုညီကယ်ဆယ်ရေးအဖွဲ့ဝင်များအားလုံးကိုကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ခင်ဗျာမော်လမြိုင်မြို့မှလည်းလူနာတင်ကားများကုညီကယ်ဆယ်ရေးအဖွဲ့ဝင်များအားလုံးမဟာမြိုင်ကျောင်းတိုင်းမှဆရာတော်များတန်ဃာတော်များနဲ့ဟိတဒရဓမ္မစကူးမှဓမ္မမိတ်ဆွေအပေါင်းတို့အား၎င်းကိုယ်ဤဆောင်မမှုနှုတ်ဤဆောင်မမှုဖြင့်အဖက်ဖက်မှဝိုင်းဝန်းကူညီပေးခဲ့ကြသောဓမ္မမိတ်ဆွေအပေါင်းတို့အား၎င်းကျေးဇူးအထူးပင်တင်ရှိကြောင်းပြောကြားလိုပါရခင်ဗျာနောက်ဆုံးအနေနဲ့ပြောကြားလိုတာကတော့ဆုံးမသွားတဲ့ဆရာတော်နှစ်ပါးတို့ဟာဆိုလို့ရှိရင်ဆရာတော်နှစ်ပါးနဲ့ပုဂ္ဂိုလ်၁၂ဦးတို့မှာကျင့်ရတဲ့သူမိသားစုအလုံးအတွက်အစာမထိုးနိုင်ပါဘူးတန်ဖိုးမဖြတ်နိုင်ပါဘူးတို့ပါတော်လဲမန်းရွှေမြို့တော်မှာဦးမြင့်မှနေ၍ဆရာတော်ဘုရားကိုကြည်ညိုစီကတော့ဆရာတော်ဘုရားရဲ့တပည့်တန်ခါများနဲ့တကွမယ်တော်များဆုံးရှုံးရခြင်းအတွက်စိတ်မကောင်းဖြစ်ကကူညီဆောင်ရွက်ပေးခဲ့တဲ့အတွက်ကူညီမှုငွေများကိုပေးအပ်တဲ့အတွက်အားလုံးရဲ့ကိုစားကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ခင်ဗျာနောက်ဆုံးပြောလိုတာကတော့ဟိတဒရတောင်တန်းနေဆက်မဟာဘုံကရင်အဖွဲ့ကြီးရဲ့ကိုစားကျေးဇူးတင်စကားပြောရမှာလူပုဂ္ဂိုလ်တော်၎င်းအဖွဲ့အစည်းများတော်၎င်းကြံရစ်ခဲ့ပါကမေတ္တာရှိထားပြီးတော့ခွင့်လွှတ်ပေးပါရန်တောင်းပန်ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်